မျိုးလင့်ချင်အသားနှင့်အစီအစဉ်မှဒီလိုင်းနံတော်တာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တက်လိုက်ပါတယ်ရှင်။တော်တာရှင်များရှင်ခရစ်တက္ကီ2013ခုနှစ်အောက်တိုဘာလ10ရက်မြန်မာတက္ကီ1395ခုနှစ်ဗတင်းကျူလဇန်6ရက်ကြာသပတေးနေ့မျိုးလင့်ချင်အသားမြန်မာအစီအစဉ်များကိုစတင်တင်ပြနေပါတယ်ရှင်။အစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653တုံညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တောတာရှင်များရှင်ဒီကနေ့ကြာသပတေးနေ့မှာထုတ်လွှင့်မယ့်အစီအစဉ်များကတော့ရှင်နှစ်အတွက်မင်္ဂလာမိုးပဝန်းကျင်အကြောင်းသိကောင်းစရာစာဖတ်သူကန္တာတို့ဖြစ်ပါတယ်ရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါတယ်ရှင် I don't know e ago shin I don't know eSoy yue lan pya du Mao mai lan de Tota shin mya twet mingla shi daw ne yet yet phit si bu Di ne twet mingla mo a si sin a phin Thawara phaya thakin ye kaung yin mingla ne Thawara phaya thakin go mait set pe pya de To the kin di ဒီနေ့မင်္ဂလာရှိတဲ့သတင်းစကားအဖြစ်ဟေရှာအနာဂတိကျမ်းအခန်းကြီး7အငယ်30ကိုဖတ်ပြလိုပါတယ်။ထိုကာလ၌ရေရှိအမြစ်သည်ပေါက်၍လူများအဖို့ထူသောအလံဖြစ်လိမ့်မည်။ထိုအလံ၌တပါးအမျိုးသားတို့သည်စိကကြလိမ့်မည်။ကိန်းဝတ်တော်မူရာအရက်သည်လည်းဘုံကြီးလိမ့်မည်။တော်တာရှင်များမင်္ဂလာပါခင်ဗျာ။ဒီသမာကျမ်းစာမှာအလံဆိုတဲ့ဝဟာယတစ်ခုကိုတွေ့ရပါတယ်။အလံဆိုတာကတော့နိုင်ငံတစ်နိုင်ငံရဲ့ခြားနားတဲ့အထိတ်မှတင်ကေတအမတ်သားတစ်စိတ်လည်းဖြစ်ပါတယ်။အိန္ဒိယနိုင်ငံမှာအလံနှမျိုးရှိပါတယ်။တစ်မျိုးကဘယင်းတွေ၊မင်းကြီးမင်းသားတွေ၊စစ်တီတွေကိုပိုင်ရရှိပိုင်ဆိုင်တဲ့ပတကာလို့ခေါ်တဲ့တိကံအလံ။ဒီအလံကိုဘယ်သူမှမဆိုအသုံးပြုလို့လေထဲမှာလွင့်ထူနိုင်ပါတယ်။ပတကာဆိုတာကတော့တူးစီရဲ့ယုံကြည်ချက်မျိုးရိုးအကြီးအချင်းစစ်ပွဲရဲ့ဆွန့်စားခြင်းကိုပေါ်ပြတဲ့ရှေးအစဉ်ဆက်ကမြင်းထားနဲ့စင်နေမှာတက်စင်လွင့်ထူခဲ့ပါတယ်ဒုတိယအလံကတော့ဂျာဗာလို့ခေါ်ပါတယ်လေးတောင်ပုံသဏ္ဍာန်ရှိပြီးတော့လှပတဲ့အယောင်စင်းစင်မြန်းထားပြီးတော့နန်းတော်ခန္ဓာတွေမှာလွင့်ထူပြီးတော့နိုင်ငံတော်ရဲ့စစ်တပ်အတွက်အထူးအဓိပ္ပာယ်ဆောင်ပါတယ်စစ်ပွဲမှာဂျာဗာအလံဟာတိုက်ပါဒါမှမဟုတ်ပြေးပါဆိုတဲ့အချက်ကိုပြသတာလည်းဖြစ်ပါတယ်တိုက်ပွဲဝင်စစ်သားများဟာဂျာဗာအလံကိုတိုင်ထိတ်မှာမြင့်မြင့်လွင့်ထူထားမယ်ဆိုရင်စစ်ပွဲကိုဆက်တိုက်ပါလို့အချက်ပေးခြင်းဖြစ်ပါတယ်ဒီအလံဟာအားနည်းသူစိတ်ပြတ်သူအတွက်ခွန်အားပေးတဲ့အချက်လည်းဖြစ်ပါတယ်အလံကိုမြင်တွေ့ခြင်းအပြင်မောပန်းနေတဲ့တိုက်ပွဲဝင်စစ်သားတွေအတွက်ခွန်အားပေးပါတယ်ဘလဝဲဖြစ်ဖြစ်ဗိုလ်ချုပ်တွေစစ်သားတွေအလံကင်နေရဒီအလံကိုလွင့်ထူဖို့ကြိုးစားကြပါတယ်စစ်ပွဲပြီးဆုံးတဲ့ခါမှာစစ်ဗိုလ်ချုပ်ကအလံကိုကင်မြောက်ထားရပါတယ်အဲ့ဒီခါမှာတပ်သားစစ်သားတွေကအတန်းလွင့်ကျွေးကြော်ကြပြီးတော့အောင်မွေးခံကြပါတယ်တော်ရရှင်တို့ခင်ဗျာဝိညာဉ်ရေးတိုက်ပွဲမှာလဲသခင်ယေရှုခရစ်ဟာကျွန်တော်တို့ရဲ့ပတ္တခါဖြစ်ပါတယ်သခင်ယေရှုခရစ်ရှိခြင်းအပြင်ကျွန်တော်တို့ဟာဘသူကိုယုံကြည်တယ်ဘသူကအားပေးနေတယ်ဘသူအတွက်ဖြစ်တယ်ဆိုတာကိုပေါ်ပြခြင်းဖြစ်ပါတယ်ပို့လို့အရေးကြီးတာကတော့သခင်ယေရှုခရစ်ဟာကျွန်တော်တို့ရဲ့ဂျာဗာဖြစ်ပါတယ်ယုံကြည်ခြင်းအပြင်ကောင်းတဲ့တိုက်လံခြင်းကိုပြုဖို့ရန်အတွက်သခင်ယေရှုခရစ်ကိုချီးမြှောက်ကြပါတယ်တော်ရရှင်တို့ခင်ဗျာကျွန်တော်ဝိညာဉ်ရေးတိုက်ပွဲမှာမောပန်းနေတယ်ဆိုရင်အလံဒီဟူသောသခင်ယေရှုခရစ်ဟာလွင့်ထူထားတဲ့အတွက်ကြောင့်တိုက်ပွဲရှေ့သို့ချီတက်ပြီးတော့လက်နဲ့ဆွဲကင်ပြီးတော့တိုက်ပွဲဝင်ဖို့ခွန်အားပေးလျက်ရှိပါတယ်။ဒီနေ့ကျွန်တော်တိုက်ရမယ့်တိုက်ပွဲဟာရှေးခေတ်တိုက်ပွဲနဲ့မတူဘဲနဲ့ဒီတိုက်ပွဲမှာဘယ်သူအောင်မြင်မယ်ဆိုတာကိုကြိုတင်သိရှိနေရပါပြီ။ဒါပေမဲ့တစ်ခါတရံမှာဒီအလံတော်ကိုကျွန်တော်မြင်ကွင်းနေပိတ်ဆို့ထားခြင်းခံရမယ်ဆိုရင်လည်းဒီတိုက်ပွဲကိုဆက်လက်ချီတက်ဖို့ကျွန်တော်တတိပြုရမှာဖြစ်ပါတယ်။ဒါဖျားသခင်အပေါ်မှာ
မိကိုအားထားတဲ့အတွက်ကြောင့်တန်တရားစိတ်ကြောက်စိတ်တွေဖယ်ရှားလိုက်ပြီးတော့ကျွန်တော်ရဲ့ဘဝအသက်တာမှာတွေ့ရမယ့်တိုက်ပွဲကိုဆက်လက်တိုက်ခိုက်သွားဖို့ဖြစ်ပါတယ်။အောင်မြင်မှုရရှိမှလည်းသိကြပါတယ်။ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာသခင်ယေရှုခရစ်အောင်လံလွင့်ထူပေးထားတဲ့အတွက်ကြောင့်ကျွန်တော်ရဲ့တိုက်ပွဲဟာအောင်မြင်ရမှာဖြစ်ပါကြောင်းတောတာရှင်တို့ကိုခွန်အားပေးပါစေ။AWR မြန်မာမျော်လင့်ခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်ပြီးဆိုရေးဆက်တည်ကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးဆရာများဂီတအနုပညာရှင်များတေးအစီအစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်သာဝရဖျားရှင်ကနေတင်းတို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။မိတ်ဆွေတို့ရေလူတရိဆန်တက်ရှိတတဘာတွေဟာပတ်ဝန်းကျင်နဲ့ကင်းကွာနေလို့မရပါဘူးမိမိတို့ပတ်ဝန်းကျင်ကိုမိမိတို့ပိုင်ဆိုင်နေကြပါပြီကျမတို့ရဲ့ပတ်ဝန်းကျင်ထိမ့်သိမ်းရေးဆောင်ရွက်မှုမှာလူတိုင်းပါဝင်ခွင့်ရနေကြပါပြီဒါဆိုရင်ပတ်ဝန်းကျင်ရဲ့ဖြစ်ပျက်နေမှုတွေပြောင်းလဲနေမှုတွေကိုလူတိုင်းကြယူပြုဖို့လိုအပ်နေပြီလေဘာတွေပြောင်းလဲနေသလဲဘာတွေဖြစ်ပျက်နေပြီလဲဘာတွေလိုအပ်နေပြီလဲဘာတွေပြုလုပ်သင့်ကြသလဲဆိုတဲ့အချက်တွေကိုသတိပြုလှုပ်ဆောင်ကြရမှာဖြစ်ပါတယ်ဒီနေ့လဲပတ်ဝန်းကျင်အကြောင်းသိကောင်းစရာအချက်မှာပတ်ဝန်းကျင်အကြောင်းဘယ်လောက်စိတ်ဝင်စားစရာကောင်းသလဲဆိုတာနားထောင်ကြရအောင်နော်
ချင်းအဆန်ကိုနားတော်တာဆင်းနေကြတဲ့တော်တာရှင်မိတ်ဆွေများမင်္ဂလာပါရှင်တော်တာရှင်မိတ်ဆွေများရှင်ပေါဝန်ကျင်အကြောင်းသိကောင်းစရာချင်းကိုရောက်ရှိလိုလာပါပြီဒီကနေ့မှာတဘာဝပေါဝန်ကျင်ဆိုင်ရာအကြောင်းအရာထဲမှရှင်းလင်းရေးသားထားတဲ့ပေါဝန်ကျင်ထိမ့်သိရင်တဲ့မီဒီယာသမားတာဝန်အကြောင်းကိုတင်ပြပေးမှာဖြစ်ပါတယ်ရှင်တော်တာရှင်မိတ်ဆွေတို့ရဲ့အခုခါမှာတဘာဝပေါဝန်ကျင်ထိမ့်သိရင်လုပ်ငန်းတွေကိုအနောက်နိုင်ငံတွေသာမကဘူးအာရှနိုင်ငံတွေကပါတဆိုင်မမအလေးပေးဆောင်ရွက်နေကြတာကိုတွေ့ရှိရပါတယ်။တဘာဝပတ်ဝန်းကျင်ထိမ့်သိရင်ဆိုင်ရာဘုဟုတုတတွေလုပ်ငန်းဆောင်တာတွေကိုစာမျက်နှာတွေကတဆင့်ပြည်သူလူထုတွေကိုပညာပေးရေးသားနေကြတာကိုလည်းတွေ့မြင်နိုင်ပါတယ်။ပတ်ဝန်းကျင်ထိမ့်သိရင်လုပ်ငန်းကိုစာပေနဲ့တမျိုးလက်တွေ့လုပ်ငန်းတွေနဲ့တစ်ဖုံအလေးနဲ့ထားလုပ်ကိုင်နေကြတာကဘာမြေကြီးနဲ့နောင်လာနောက်သားတွေအတွက်အားရစရာပဲဖြစ်ပါတယ်။စာပေအနုပညာနဲ့ပတ်ဝန်းကျင်ထိမ့်သိရေးလုပ်ငန်းတွေကိုလှုပ်ဆောင်နေကြတဲ့အခါမှာစာရေးဆရာတွေသတင်းသမားတွေပါဝင်ကြပါတယ်။သတင်းသမားတွေအနေနဲ့နိုင်ငံတကာမှာဖြစ်ပျက်နေတဲ့ပတ်ဝန်းကျင်ဆိုင်ရာသတင်းတွေကိုရယူပြီးပြည်သူလူထုဘုဟုတ္တရရှိစေဖို့တောင်းယူကြရပါတယ်။ကျမတို့ရဲ့လူသားတွေအကြားမှာသင်ယူမှုနည်းလမ်းတွေကြွားကြကြတယ်။တချို့ကတော့နားနဲ့နားထောင်ပြီးသင်ယူကြတယ်တချို့ကစဖတ်ပြီးတော့သင်ယူကြတယ်တချို့ကအမြင်အာရုံနဲ့သင်ယူကြတယ်အဲ့ဒီလိုပဲပတ်ဝန်းကျင်ထိမ့်သိရေးအသိပညာဘဟုတ္တတွေကိုရုပ်မြင်သံကြားရေဒီယိုစတဲ့မီဒီယာတွေကနေတဆင့်မှတ်သားကြသူတွေလည်းရှိသလိုစာအုပ်စာပေသတင်းဆောင်ပါတွေမှာလည်းဖတ်ရှုမှတ်သားကြတဲ့လူတွေရှိကြပါတယ်အဲ့ဒီလိုစဖတ်ပရိသတ်တွေအတွက်သတင်းသမားတွေအနေနဲ့ပတ်ဝန်းကျင်ဆိုင်ရာသတင်းတွေကိုပြည်သူလူထုသိရှိမှတ်သားနိုင်အောင်ချပြနိုင်ခြင်းဟာကဘာနဲ့အဝမ်းလှုပ်ဆောင်နေတဲ့ပတ်ဝန်းကျင်ထိမ့်သိရေးလုပ်ငန်းတွေမှာစာနယ်ဇင်းလောကကသတင်းသမားတွေဟာတတောင့်တနေရာမှာပါဝင်လှုပ်ဆောင်နိုင်ခြင်းဖြစ်ပါတယ်။အဲဒီကနေတဆင့်ပတ်ဝန်းကျင်သတင်းသမားဖြစ်လို့ရှိရင်နိုင်ငံတကာပတ်ဝန်းကျင်ဆိုင်ရာသတင်းဆောင်မတွေရယူနိုင်ုံသာမကဘူး။ကိုယ်တိုင်ပတ်ဝန်းကျင်ဆိုင်ရာဆောင်မတွေရေးသားခြင်းဖြင့်တဘာဝပတ်ဝန်းကျင်ထိမ့်သိရေးလုပ်ငန်းတွေမှာထိထိရောက်ရောက်ပါဝင်နိုင်ကြပါတယ်။လူတွေအသက်အရွယ်မရွေးစာဖတ်ပရိသတ်တွေကိုပောင်းဝင်ကျင်ထိမ့်သိရေးလုပ်ငန်းမှာစိတ်ပါဝင်စားလာစေဖို့ရေးသားနိုင်စွမ်းရှိတဲ့သတင်းသမားတွေများစွာရှိပါတယ်။လူငယ်လူရွယ်တွေကိုလည်းပောင်းဝင်ကျင်ထိမ့်သိရေးလုပ်ငန်းမှာတက်တက်ကြွကြွပါဝင်လာနိုင်ဖို့ပောင်းဝင်ကျင်သတင်းသမားတွေအနေနဲ့နိုင်ငံတကာမှာရှိတဲ့လူငယ်လူရွယ်တွေအတွင်းလှူရှာမှုစီယုံမှုတွေအစရှိတဲ့သတင်းတွေကိုရယူပြီးကြံရှိတဲ့လူငယ်တွေစိတ်ပါဝင်စားလာအောင်လှုပ်ဆော်ရေးသားနိုင်ကြတယ်။ဘယ်လူမှုဖွံ့ဖြိုးရေးလုပ်ငန်းမှဆိုသတင်းအချက်အလက်တွေကိုအချိန်နဲ့တပြေးညီရရှိဖို့လိုအပ်တယ်။ထို့အတူပဲပတ်ဝန်းကျင်ထိမ့်သိရေးလုပ်ငန်းတွေလှုပ်ဆောင်တဲ့အခါမှာလည်းသတင်းအချက်အလက်ရရှိဖို့အရေးကြီးပါတယ်။အဲ့ဒီသတင်းအချက်အလက်တွေဟာအချိန်နဲ့တပြေးညီဖြစ်နေဖို့လိုအပ်တယ်။သတင်းအချက်အလက်တွေပေါ်မူတည်ပြီးလုပ်ငန်းဆောင်တာတွေကိုရှေ့ဆက်ပြီးအကောင့်ထည့်ဖော်နိုင်ပါမယ်။ဥပမာပြောရရင်မြဝကျုံးပုံဒေသမှာနာဂိမုန်တိုင်းတိုက်စင်ကဒီရေတော်တွေရာဂိုင်နှုန်းဘလောက်ဆုံးရှုံးသွားကြောင်းအတိအကျသတင်းရယူနိုင်မှအဲ့ဒီဒေသမှာဒီရေတော်တွေပြန်လည်စိုက်ပျိုးရေးလုပ်ငန်းကိုစနစ်တကျလှုပ်ဆောင်နိုင်မှဖြစ်တယ်။သတင်းသမားတွေကိုယ်တိုင်အဲ့ဒီဒေသကိုသွားရောက်သတင်းယူစစ်တမ်းကောက်ပြီးပြည်သူလူထုထံကိုပြန်လည်ချပြနိုင်ခြင်းအပြင်သတင်းသမားတွေရဲ့အခန်းကဏ္ဍဟာပတ်ဝန်းကျင်ထိမ့်သိရေးလုပ်ငန်းတွေမှာလည်းအရေးကြီးတာကိုတွေ့ရှိရပါတယ်။ပတ်ဝန်းကျင်ဆိုင်ရာဘဟုတုတတွေသတင်းတွေကိုအချိန်နဲ့တပြေးညီရယူပြီးပြည်သူလူထုရှေ့ကိုချပြနိုင်ခြင်းအပြင်တဘာဝပေါင်းကျင်ဆိုင်ရာလုပ်ငန်းတွေကိုတထောင်တနေရာကနေထိထိရောက်ရောက်လုပ်ကိုင်နိုင်ကြပါတယ်ဆိုတဲ့အကြောင်းကိုတောတက်ရှင်မိတ်ဆွေများအတွေ့ဘဟုတုတအဖြစ်တင်ပြလိုက်ပါတယ်ရှင်တောတက်ရှင်မိတ်ဆွေများလည်းပေါင်းကျင်ဆိုင်ရာလုပ်ငန်းတွေကိုတထောင်တနေရာကနေပြီးတော့ထိထိရောက်ရောက်ပါဝင်ကူညီနိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်တောတက်ရှင်မိတ်ဆွေများရွှင်လန်းချမ်းမြေ့ကြပါစေရှင်我睡过AWR မျော်လင့်ခြင်းအတန်တောတာရှင်များခင်ဗျာမျော်လင့်ခြင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3013018958လိုင်းခွဲနံပါတ် 119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာတောတာရှင်များရှင်ဒီအစီအစဉ်မှနောက်ဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့စာဖတ်သူကန္တဖြစ်ပါတယ်
တာရှင်များခင်ဗျာစာဖတ်သူကဏ္ဍကနေကျွန်တော်လာမျိုးဝင်းမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဒီကဏ္ဍမှာတော့ဖရဲသခင်ရဲ့တန်ရှင်သောဝိညာဉ်တော်တိုက်တွန်းနှိုးဆော်မှုကြောင့်ရေးသားပြုစုကြတဲ့စာရေးဆရာကြီးများရဲ့စာအုပ်စာပေများကနေရွေးယူကောက်နှုတ်ဖော်ပြခြင်းဖြစ်ပါတယ်ဒီကနေ့မှာတော့စာရေးဆရာကြီးမတ်ဖန်လီရေးသားပြုစုတဲ့မမေ့အပ်သောနေ့ဆိုတဲ့စာအုပ်ကနေကောက်နှုတ်ထားတာဖြစ်ပါတယ်သောတာရှင်များခင်ဗျာဖရဲသခင်ရဲ့ပညာထာဝစဉ်တည်မြဲတဲ့သဘောရှိပြီးတော့ဖရဲသခင်ရဲ့တန်ရှင်းတဲ့ဥပုပ်တော်နေရာလဲထာဝစဉ်တည်မြဲလျက်ရှိပါတယ်တခါမှမပြောင်းမလဲမပယ်ဖြစ်ခဲ့ပါဘူးဖရဲသခင်လက်တော်နဲ့ကြောက်ပြားပေါ်မှာရေးခဲ့ပါတယ်သူ့ရဲ့လူအလုံးအတွက်ထာဝစဉ်တည်မြဲလျက်ရှိတဲ့နမိတ်လက္ခဏာဖြစ်ဥပုပ်နေကိုလဲဓမ္မဟောင်းကျမ်းတောက်လျှောက်မှာတွေ့ခဲ့ရပါတယ်ဒါကြောင့်အစဉ်မြဲတည်လျက်ရှိတဲ့ဥပုပ်တော်နေကိုပယောဖက်ကြီးရေးစကြည်လာကထိုမှတပါငါထာဝရဖျားသည်သူတို့ကိုတန့်ရှင်းစေသည်ဟုသူတို့သည်တိမိကြောင်းငါနှင့်သူတို့ဆက်ကြမှာလက္ခဏာတက်သေးဖြစ်စေခြင်းကငါဤဥပုံနှစ်ကိုငါခန့်ထား၏လို့ရေစကြည်လအနာဂတိကျမ်းခန်းကြီး20အငယ်7မှာဒီလိုဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်ဥပုံနှစ်ဟာဖျားသခင်ကကျွန်တော်တို့ဖန်ဆင်းခဲ့ကြောင်းတက်သေးလက္ခဏာဒါမကပဲကျွန်တော်ရဲ့နှလုံးသားကိုပြန်လည်ပြုပြင်ဖန်တီးပေးနိုင်တဲ့အမှတ်လက္ခဏာလည်းဖြစ်နေပါတယ်။ဥပုံနှစ်ဟာတန့်ရှင်းမှုရဲ့အထိတ်မှလည်းဖြစ်ပါတယ်။ကျွန်တော်တို့ဟာကျွန်တော်တို့ကိုမဖန်ဆင်းနိုင်သလိုပြန်ပြီးတော့ပြုပြင်ဖန်တီးမှုလည်းမပြုလုပ်နိုင်ပါဘူးကိုယ့်ကိုယ်ကိုတန့်ရှင်းအောင်လည်းမပြုလုပ်နိုင်ပါဘူးဖရာသခင်ကသာလင်တန့်ရှင်းသောဝိညာဉ်တော်နဲ့တဆင့်ကျွန်တော်တို့ကိုတန့်ရှင်းစေနိုင်တာပါဥပုံနဲ့ဟာကဘာကြီးကိုဖန်ဆင်းခဲ့တဲ့ဖရာသခင်တကူတော်ဖော်ပြတဲ့အထင်အမှတ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နှလုံးသားကိုပြန်လည်ပြုပြင်ပေးနိုင်တဲ့တကူလည်းရှိပါတယ်ဥပုံနဲ့မှာဝတ်ပြုကိုးဝဲခြင်းပြုလုပ်တဲ့အခါဖရာသခင်ဟာအလုံးစုံတကူကြီးမားတဲ့ဖန်ဆင်းရှင်ဖြစ်အတိမတ်ပြုခြင်းဖြစ်ပါတယ်ကျွန်တော်ရဲ့နှလုံးသားကိုဖရာသခင်ကပြုပြင်ပြောင်းလဲပေးနိုင်တယ်ဥပုံနဲ့ကိုဖရာသခင်ကအာဒံနဲ့အေဝါကိုဖန်ဆင်းခဲ့တဲ့အချိန်မှာပေးခဲ့တာပါဖရာသခင်ကတိနတ်တောင်ပေါ်မှာမောရှိကိုပြညတ်တော်ဆယ်ပါးမှာဥပုံနဲ့ကိုပေးအပ်ခဲ့ပါတယ်ဓမ္မဟောင်းကျမ်းအချိန်တုန်းကဖရာသခင်ဖန်ဆင်းနိုင်မှုအာဏာကိုဥပုံနဲ့အားဖြင့်အထိတ်မှဖြစ်စေတာတွေ့ရပါတယ်သူ့ရဲ့ထာဝရတကူတော်နဲ့မကုံမခန်းနိုင်တဲ့မေတ္တာကိုဒီဓမ္မဟောင်းအချိန်တစ်လျှောက်လုံးမှာလဲပြသခဲ့ပါတယ်ဒါကြောင့်မေကွန်းတခုမကြာခဏပေါ်လာတတ်ပါတယ်ဓမ္မသစ်အချိန်မှာကောဘလို့ရှိပါသလဲသခင်ယေရှုခရစ်တော်ကဥပုံနေကိုဖယ်ရှားဖို့လာပါသလားသူ့ရဲ့တပည့်တော်တွေကဥပုံနေကိုပြောင်းလဲလိုက်ပါသလားသူတို့ကတခြားရက်တရက်မှာဥပြုကိုးဝယ်ကြပါသလားသောတာရှင်တို့ခင်ဗျာဒီလိုမေကွန်းမျိုးမကြာခဏမေးတတ်ကြပါတယ်သခင်ယေရှုခရစ်ကကြမ်းစာတော်ဥပုံနေနဲ့ပတ်သက်ပြီးတော့ဘလို့တွင်တင်ပေးပါသလဲရှင်လုကာခရစ်ဝင်ခန်းကြီး၄အငယ်၁၆မှာကြီးပွားတော်မူရာနာဇရက်မြို့သို့ရောက်ပြန်လင်ထုံးစံတော်ရှိသည့်အတိုင်းဥပုပ်တော်နေ၌တရားစရက်သို့ဝင်၍ကျမ်းစာကိုဖတ်ရခြင်းကထတော်မူ၏။သခင်ယေရှုဟာအလေးခြင်းတစ်ခုရှိပါတယ်။ဥပုပ်နေတိုင်းဝတ်ပြုကိုးကွယ်ဖို့သူ့စိတ်ထဲမှာအစဉ်မြဲရှိပါတယ်။ဥပုပ်နေမှာဝတ်ပြုကိုးကွယ်ရတာအင်မတန်မှပျော်ပါတယ်။အခြားသောဝတ်ပြုကိုးကွယ်နည်းကိုသခင်ယေရှုခရစ်ပြသလိုပါကအထိမ်းအမှတ်တစ်ခုခုသို့မဟုတ်သူ့ရဲ့ပြုမှုအကျင့်တစ်ခုကိုပြသသွားမယ်မဟုတ်ပါလား။ပုဂ္ဂိုလ်တူဟာသူရေးသားခဲ့တဲ့တေတန်းစာအချက်လက်များဟာတေဆုံးသွားတဲ့အခါထိုတေတန်းစာအတိဖြစ်ပါတယ်ထိုသူတေသွားရင်သူ့ရဲ့တေတန်းစာကိုပြင်လို့တော့မရပါဘူးဒါကြောင့်မို့သခင်ယေရှုခရစ်ရဲ့တက်တေခံမှုနဲ့သူ့ရဲ့ဆန္ဒဟာသူ့ရဲ့တေခြင်းဖြင့်အတိဖြစ်ခဲ့ပါပြီသူ့ရဲ့အသက်တာမှာဥပုံနဲ့ဝတ်ပြုကိုးကွယ်မှုစောင့်ထိန်မှုကိုပြသခဲ့ပါတယ်ကျမ်းစာတော်မှာဖော်ပြတဲ့ဥပုံနဲ့ကိုသခင်ခရစ်တော်ကစောင့်ထိန်ခဲ့ပါတယ်သူကိုယ်တိုင်ကလည်းဒီလိုပြောခဲ့ပါတယ်ဥပုံနဲ့သည်လူဖို့ဖြစ်လူသည်ဥပုံနေဖို့ဖြစ်သည်မဟုတ်လို့ရှင်မာကုခရစ်ဝင်ခန်းကြီးနေ့အငယ်28မှာဖော်ပြထားပါတယ်။ဒါကြောင့်ဥပုံနေဟာဂျူးလူမျိုးတွေအတွက်ဖြစ်ပါသလား?ဟုတ်ပါတယ်။ဂျူးလူမျိုးတွေကလည်းလူသားဖြစ်တယ်။လူသားအားလုံးအတွက်ဖြစ်ပါတယ်။ဥပုံနေဟာဂျူးလူမျိုးတွေအတွက်ရောဂျူးလူမျိုးမဟုတ်တဲ့သူတွေအတွက်ပါမန်ကန်တဲ့ဝတ်ပြုကိုးကွယ်မှုအထိမ့်မှဖြစ်ပါတယ်။ကျွန်တော်တို့ဟာဥပုံနေအဖို့မဟုတ်ပါဘူး။ဖျားသခင်ကဥပုံနေကိုသူ့ရဲ့မုံမြတ်တဲ့လက်ဆောင်ဖြစ်ဖန်ဆင်းပေးပါတယ်။အာဒါနဲ့အေဝါတို့ဟာပထမဆုံးဖန်ဆင်းခြင်းခံရတာပါဥပုံနေဟာလူသားတွေအတွက်ဖရာသခင်မေတ္တာလက်ဆောင်ဖြစ်ထပ်ပြီးတော့ဖရာသခင်ဖန်ဆင်းပေးထားပါတယ်ဥပုံနေတိုင်းလောကရဲ့ဘဝဖိစီးမှုကနေထွက်ပြီးတော့သူ့ရဲ့ပလင်ဖရာသခင်ရှေ့မှာတွားရောက်ခြင်းပါကျွန်တော်တို့ဘဝရဲ့ပြင်မာမှုတွေသူ့ရဲ့ရှေ့တော်မှာရောက်ရင်ပျောက်ကွယ်သွားပါတယ်ဥပုံနေဟာကျွန်တော်တို့ကိုဖရာသခင်ကဖန်ဆင်းခဲ့ကြောင်းအထိတ်မှဖြစ်နေပါတယ်ဖန်ဆင်းခြင်းပြီးတဲ့နောက်ကျွန်တော်တို့နားကြရပါတယ်ကယ်တင်ခြင်းစီမံခြင်းပြီးမြောက်တဲ့အတွက်ကြောင့်ကျွန်တော်တို့အနာယူကြပါတယ်ဒါကြောင့်အသက်ရှင်နေတဲ့အခါမှာတော့၎င်းတည်ခြင်းအချိန်မှာတော့၎င်းသခင်ယေရှုခရစ်ကဥပုံနေမှာနားတယ်ဆိုတာတွေ့ရပါတယ်ဥပုံနေကိုကြောက်ပြောပုံမှာရေးမှတ်ပြီးတဲ့အခါဘယ်တော့မှပြင်လို့လည်းမရတော့ပါဘူးသ
တခင်ယေရှုခရစ်ဟာဥပုံနေ့ဘယ်နေ့ရက်ဖြစ်တဲ့ကြောင်းတန်တရားဖြစ်အောင်လဲခြံမထားခဲ့တာဒါလည်းထင်ထင်ရှားရှားတွေ့ရပါတယ်ဥပုံနေ့နဲ့ပတ်သက်တဲ့ဥပဒေရေးရာဂျူးလူမျိုးတွေရဲ့အတိတ်ပဲဖွင့်ဆိုချက်ကတော့သူမေးခွန်းထုတ်ပါတယ်တခင်ယေရှုခရစ်ကဘလို့ပြောလဲဆိုတော့လူသည်သိုးထက်အလွန်မြတ်ပေ၏ထို့ကြောင့်ဥပုံနေ့၌ဂျေဇူးပြုအပ်သည်ဟုပြောတော်မူ၏ရှမသဲခရစ်အခန်းကြီး7အငယ်7မှာပါတခရင်ခွတ်တော်အတွက်ဥပုံနေ့ဟာဂယုဏကျင်နာမှုလုပ်ငန်းဝတ်ပြုကိုးကွယ်မှုနဲ့ချီးမွမ်းခြင်းအမှုအရာတွေတူးနဲ့တူးမိတ္တဟာယပြုခြင်းအခြားသူအတွက်မင်္ဂလာရှိတဲ့လုပ်ငန်းပြုလုပ်တဲ့နေ့ရက်လည်းဖြစ်ပါတယ်။သခင်ယေရှုခရစ်ကအခြားနေ့ရက်များနဲ့စာရင်ဥပုံနေ့မှာအံ့ဩဖွယ်ရာအမှုတွေကိုဆောင်ရွက်ခဲ့တယ်ဆိုတာတွေ့ရပါတယ်။ဒါကြောင့်သူ့ကိုဥပုံနေ့ဖောက်ဖျက်သူအဖြစ်တောင်ဝေဖန်ရှုတ်ချခဲ့ကြပါသေးတယ်။ဒါပေမဲ့သူဟာဥပုံနေ့ကိုအခြားသူများအတွက်ကောင်းကျိုးပြုပြီးတော့ဥပုံနေ့ကိုကောင်းခြင်းမင်္ဂလာပြုခဲ့ပါတယ်။တော်ရရှင်တို့ခမဥပုံနေဟာတရားရေးရာအမြင်ကျင်းတဲ့လူအချက်မဟုတ်ပါဘူးတည်တဲ့အချိန်မှာလည်းပဲသခင်ခရစ်တော်နားနေခြင်းဖြင့်စောင့်ထင်းခဲ့တယ်ဥပုံလုံးမှပြန်လည်ထမြောက်ခဲ့ပါတယ်သခင်ယေရှုခရစ်အနီးကပ်ဆုံးတပည့်တော်တွေကပြညာတော်လာတဲ့အတိုင်းဥပုံနေကိုနားနေစောင့်ထင်းကြတယ်ဆိုတာတမန်ကျမ်းစာမှာတွေ့ရပါတယ်သခင်ခရစ်တော်ရဲ့အလောင်းကိုဥပုံနေမှာအမွေးထုံဆေးမြန်းနဲ့ထုတ်ပိုးခြင်းတောင်မပြုလုပ်ခဲ့ကြပါဘူးသခင်ယေရှုခရစ်ကဥပုံနေ့မှာနားပြီးတော့ပထမနေ့မှာပြန်လည်ထမြောက်ခဲ့ပါတယ်။သခင်ယေရှုခရစ်ကတက်တော်ထင်ရှားစဉ်ဥပုံနေ့ကိုစောင့်ထင်းခဲ့တယ်။တည်တဲ့အခါမှာလည်းစောင့်ထင်းခဲ့တယ်။ဒါကြောင့်သခင်ယေရှုခရစ်ကငါကိုချစ်ရင်ငါပညာတော်ကိုစောင့်ထင်းပါ့။တော်ရရှင်တို့ခင်ဗျာကျွန်တော်တို့ချစ်ချင်းမေတ္တာအဖြင့်နာခံဖို့ဖြစ်ပါတယ်။ချစ်ချင်းမေတ္တာသူ့ရဲ့ပညာတော်ကိုစောင့်ထင်းဖို့ပို့ဆောင်ပေးပါတယ်။လဝါကားတိုင်းရဲ့ခြေတော်ရင်အောက်မှာကျွန်တော်တို့ဒူးထောက်တဲ့အခါသူ့လက်မှာရိုက်ထားတဲ့တန်ရာဒဏ်ချက်တွေကတွေ့ခဲ့မယ်ဆိုရင်ဒါကျွန်တော်တို့သူ့အတွက်နာခံဖို့ပါလဝါကားတိုင်းမှာတနာကျင်နာခြင်းရှိပါတယ်လဝါကားတိုင်းမှာခွင့်လွှတ်ခြင်းလည်းရှိပါတယ်လဝါကားတိုင်းမှာကျွန်တော်ရဲ့နှလုံးသားပြောင်းလဲသွားနိုင်ပါတယ်ဒါကြောင့်ဒီနေရာမှာဒူးထောက်ပြီးတော့သခင်ယေရှုခရစ်ရဲ့ချစ်ခြင်းမေတ္တာကြီးမားမှုကိုလက်တွေ့ခံယူကြည့်ပါသခင်ခွတ်တော်ငါကိုချစ်ရင်ငါပညာတော်ကိုစောင့်ထင်းပါလို့ဆိုနေပါတယ်။တောရရှင်တို့ခမညာနာခံခြင်းဟာတောင်ဝတ်တရားတော်မဟုတ်ပါဘူး။နာခံမှုဟာပြုံးရွှင်ကြည်နှက်เสียပဲဖြစ်ပါတယ်။ဒါကြောင့်ချစ်ချင်းမေတ္တာဖြင့်သခင်ယေရှုခရစ်တော်အားဥပုံနေ့တိုင်းဝတ်ပြုကိုးကွယ်ခြင်းရှိနိုင်ဖို့ရန်အတွက်ကျွန်တော်ဆော်ဩပြသည်။တရားဥပဒေနဲ့ဆက်ဆိုင်တဲ့တမန်ချက်ကြောင့်လုံဆော်မှုမဟုတ်ပါဘူး။သူ့ကိုမျက်နိုးတတ်တဲ့စိတ်နဲ့ရှိမယ်ဆိုရင်ဒီဥပုတ်တော်နေ့ကိုကျွန်တော်စောင့်ထင်းဖြစ်မှာသိကြပါတယ်တော်ရရှင်တို့ခင်ဗျာကျွန်တော်တို့ရဲ့ဘဝအသက်တာကိုကျွန်တော်တို့ကိုအသက်ပေးသနာခဲ့တဲ့ကျွန်တော်တို့ရဲ့အသက်ဆွန့်ခဲ့တဲ့သူထံကိုကျွန်တော်ပြန်လဲအံ့နံပါသခင်ယေရှုခရစ်ကဥပုံနေ့ကိုဂျူးလူမျိုးရဲ့ထုံးစံအဖြစ်သူမရှုမမြင်ပါဘူးသူလက်ဝါးကားထဲမှာအသေးခံပြီးတော့ဒီဂျူးလူမျိုးတွေရဲ့ delay ဟာပြီးဆုံးသွားပြီဒီလိုအဖြစ်ကိုလည်းသူမမြင်ပါဘူးပထမရာစုအချိန်ခါမှာဥပုံနေ့ဟေဘရဲလူမျိုးတွေအတွက်ဖြစ်ကြောင်းလဲမတွန်းတင်ပါဘူးဥပုံနေ့ဟာသခင်ယေရှုခရစ်အတွက်ထာဝရအထိတ်မှအဖြစ်သူလက်ခံပါတယ်သူ့ရဲ့ဖန်ဆင်းနိုင်မှုတကူဥပုံနေ့ကိုစောင့်ထင်းခြင်းအဖြစ်အတွင်းစိတ်မှာသူ့အပေါ်တစ္ဆာခံယူခြင်းလည်းဖြစ်ပါတယ်ဒါကြောင့်သူတရားဟောခဲ့တဲ့အထဲမှာဆိုရင်ယေရုရှလင်မြို့ကြီးဖျက်ဆီးခံရမယ့်အကြောင်းကိုသူသတိပေးခဲ့ပူပါတယ်ရှမသဲခရစ်အခန်းကြီး24အငယ်20မှာတင်တို့ပြေးရသောအချိန်သည်ဆောင်ကာလာမကြဥပုံနေလဲမကြမိအကြောင်းဆုတောင်းကြလောတဲ့ဒီနေရာမှာဥပုတ်တော်နေဟာမပြောက်မပြက်သွားပဲနဲ့တပည့်တော်တွေအချိန်မှာယေရုရှလင်မြို့ပျက်စီးတဲ့အခါဥပုံနေစောင့်ထင်းရမယ်အဖြစ်ပြက်ကိုဖော်ပြထားတာတွေ့ရပါတယ်။နောက်နှစ်ပေါင်းများစွာအချိန်ထိဒီနေ့အချိန်ထိဥပုံနေဟာဆက်လက်ရှိနေသေးဆိုတဲ့အကြောင်းသိတာထင်ရှားစေတဲ့အချက်တခုတွေ့ရပါတယ်။ဒါကြောင့်တော်ဒရှင်တို့ခင်ဗျာဥပုံနေဟာဒီနေ့အချိန်ထိရှိနေပါသေးတယ်။ဒါကြောင့်ဥပုတ်တော်နေဟာဖယားသခင်တတ်မှတ်ထားတာတပတ်တာရဲ့တတ္တမနေ့ရဲ့ဖြစ်ပါတယ်။ဒီဥပုတ်နေဟာကျွန်တော်တို့ရဲ့ကောင်းကြီးမင်္ဂလာဖြစ်စေတဲ့အတွက်ကြောင့်တောတာရှင်တို့အရောက်စီတိုင်းဟာဥပုတ်နေမှာဥပုတ်စောင့်ထင်းခြင်းအားဖြင့်ဖယားသခင်ကောင်းကြီးမင်္ဂလာများကိုရယူနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သပါတယ်။
်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပိုမိုသိရှိလိုပါက AWR မျိုးလင့်ချင်းအတာစာတိုက်တက်တာအမှ683သမဟုတ်989ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါကဝက်ဘ်ဆိုဒ်လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်ဗျာဒိတ်တော်စပေးစာယူဌာနမှအောက်ပါတင်နန်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာတင်နန်းများမှာစိတ်ဓာတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ခြင်းများတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနဲ့အသက်ရှင်ခြင်းသင်နဲ့တင့်ကျမ်းမာရေးရှားဖွေတွေ့ရှိခြင်းလဲညွန်သင်ခန်းစာများဖြစ်ပါတယ်ခင်ဗျာသင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါတယ်ဖြည့်ဆိုပြီးတဲ့သူတိုင်းဂုံပြုလွှာချီးမြှင့်ပေးမှာဖြစ်ပါတယ်ရှင်ဗျာဒိတ်တော်တန်စာပြီးစာယူဌာနတို့ဆက်သွယ်လိုပါကဗျာဒိတ်တော်တန်စာပြီးစာယူဌာနစာရိုက်သက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့ဗျာဒိတ်တော်တန်စာပြီးစာယူဌာနစာရိုက်တက်တာမှတ်683ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ရှင်မျောလင့်ချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်7653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင် AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျောလင့်ချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တောတာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ